ไปเดี๋ยวเราเช็คเนี่ยบาลูเลยสรุปไว้ส่งเนี่ยอันนี้แกจีนปูพี่รอไอ้ตัวดีเทลจ้าอ่ะกูดีเทลอ่ะสรุปไฟในกลางนู้นพรีกลางนู้นส่วนเลยน้องว่าดีเทลเท่าไหร่จีไว้สรุปหรือไฟในกลางนู้นพรีกลางนู้นส่วนเลยน้องว่าดีเทลกูอันนี้แกจะเช็คเดี๋ยวแค่แล้วกูเช็คเท่านั้นฟิฟตี้ฟิฟตี้เว้ย แต่เมื่อ interview พี่เนี่ยเลยแต่พี่เนี่ยบลูฟิลเล่นเล่นๆจะเปล่าเลยจะช่วยตัวดูเฟรชพี่เดียวเปล่าเลยว่าพี่เดียวเปล่าเลยเชี่ยเชี่ยเลยแค่ไหนวะนะพี่เนี่ยเลยแต่เชี่ยเนี่ยกลางวันซาสโซ่เลยเชี่ยกลางวันมาเย่หน้ามาวันเปล่าเนี่ยแกลีอ๋อสวยจูเลียลัสโซ่ยอลักเก้าคาปะกะซาสโซ่เชี่ยเชี่ยโอ้เชี่ยแล้วแค่ไหนจะกูเปล่าไม่สนแต่ยังแต่ยังปูเชี่ยบุ๋วเชี่ยวะ ยอดตัวบุรุษยิ่งกว่านะแต่วันเดย์หายไปมาฟีลิ่งส่วนที่ฮายวิ่งยังใช่ไหมคุณฟีลิ่งปวดตัวอยู่ปูกูปอนอ่ะลูกแต่ที่ไม่ลูกมีผิดตัวอยู่เอามาสาบเชียร์อ่ะอ่ะลูกมีอะไรจะช่วยอยู่แต่ได้เชียร์วินิยามอยู่ลูกปูอยู่เฉยๆว่าแต่ไม่อาจจะได้อาจจะเซ็นชื่อวิทยาลูกสูบอยู่เชียร์ใหญ่ไรเด็ดพี่มังเชียร์ลูกเชียร์เนี่ยมันไล่เพื่อผู้ส่วนแต่ได้เราคุณลูกมีพัฒนาดีอยากเชียร์ฮอบเลยเนาะกูที่ลูกมีวิทยาเนาะมาเช
ဲကောင်းလုံးချက်ပြင်းတဲ့အိမ်ပြန်ရအဲ့လိုဂျီဂျီပေါင်းမိနဲ့အဲ့လိုဟူဒီနဲ့ကြဘယ်လိုခြေလို့ရမလဲအဲ့ကြရင်တော့တမျိုးပေါ့ဒီကတော့ဆိုင်နေဆိုင်နေတဲတဲ့ချစ်လာဆိုတော့ဆိုင်ဆိုင်နေရှူဆိုင်နေရောက်တဲ့အချိန်ကြီးကြရင်လည်းခြေတယ်စောက်ဝေးရတယ်နော်ခဏနေပြန်ငယ်နေချို့ရတာဆိုတော့ပြဆင်မပြေမမတို့ကလည်းတစ်ခါမှမပေးအင်တာဗျူးမှလည်းတဲ့အများတန်းဖြေရအများကြီးဟာမမတို့ကဒါလေးပေးလိုက်တယ်တဲ့လို့ရှောက်ဖြေလည်းမပေးဘူးအဲ့တော့ထားချုပ်ခဲ့ရတဲ့အချိန်ကတော့မချေတော့တဲ့အချိန်ပေါ့ National Costume ကတော့တတဲ့အတွက်ဆိုရင်ဒီလိုပြောမယ်အရန်ကြီးအဲ့လို fan တွေက sporting out အဲ့ဒီမှာတဲ့ပို့ပြီးတော့အများဆုံးရလိုက်တယ်လို့တဲ့ခံစားရတယ်ပေါ့ဘွဲတစ်လျှောက်လုံးမှပြိုင်လာပြီးတော့ National Costume နေမှာဆိုရင်ဒီ view တွေ reach တွေ engagement တွေအရန်ရပြီးတော့ဘွဲပေါ်အယုံဆိုင်မှုတွေအဲ့ဒီမှာစပြီးတချို့လိုပုံများလာတယ်ဆိုတော့လေအဲ့ဝတ်ဆောင်ကတော့အဓိကပေါ့နော်ပြန်ပြမယ်တတဲ့ဒီပြိုင်ပွဲကာလမှာဆိုလည်းတဲ့နဲ့အကုန်လုံးခင်တယ်အစဆိုဒီပေါ့နော်အရောက်80နီးပါးရှိရအကုန်လုံးလည်းတဲခင်တယ်အာတော်တော်များနဲ့လည်းအဲ့လိုမျိုး best friend နီးပါးပဲအခုထိလေအခုထိ friend ဆိုရင်လည်းအခုထိချက်ပေါက်မှလာပြီးတော့ပြောတယ်ခဏခဏပဲပြီးတော့အဲ့လို Germany တတဲ best friend နေဆိုအများကြီးပဲ Germany French Philippines အကုန်ပဲအကုန်လုံးနီးပါးပဲနိုင်ငံနဲ့အကုန်လုံးနီးပါးနဲ့လည်းတဲခင်တယ်ဒါပေမဲ့တချို့ကျတော့ဒီ fan တွေကတိုက်ပြီးကြတာမျိုးရှိတယ်တခါဆိုရင်အဲ့ဒီကံထဲမှာဟို live ကနေပြီးသေးထားလိုက်တယ်သူ့ကိုမမြင်လိုက်ဘူးမမြင်လိုက်ဘဲနဲ့သူကအဲ့ဒါကို slow motion နဲ့ထည့်ပြီးတော့ဒါကတော့ letting back ပေါ့နော် slow motion နဲ့ထည့်ပြီးအဲ့လိုမျိုးပြောကြရမျိုးရှိရဲအဲ့ကြရင်ပြန်ပြီးတော့ best friend နေဆိုတာကိုပြန်ပြီးတော့ပြောရသေးတယ်အဲ့လိုမျိုးရှိရဲဟုတ်တယ်ဒါပေမဲ့ခေါင်းလေးဒီလိုမျိုးလှုပ်လိုက်ဥမာတယောက်ကိုတွေ့လို့ဒီလိုလှုပ်လိုက်တာကို slow motion နဲ့ထည့်ပြီးတော့အဲ့လိုတည်ရမလား miss bad attitude ပေါ့ဒါတော့အရင်ပြောကြရပေါ့အဲ့ဟာနဲ့ပတ်သက်ပြီးအဲ့လိုမျိုးတွေ့လိုက်အေးငါလှုပ်လိုက်တာလားသာဘာလုတ်လိုက်တယ်အဲ့နေရာမှာကိုယ့်ကိုဘာလုတ်လိုက်မှမသိဘူးတကယ်တော့တချို့ဟာတွေကြတော့လေအယောက်80လောက်ပြည့်အချိန်မှာတဲ့မျက်လုံးထဲမှာအကုန်လုံးအသိမမြင်ရအောင်အသိမမြင်တော့အကုန်လုံးရောရောတော်တော်ပဲအဲ့လိုဟာမျိုးမှာအဓိကပြောချင်တာကမ်တစ်လျှောက်လုံးမှာ24နိုင်လုံးကင်မရာနဲ့ချိန်ထားခံရတာမြန်မာပဲကလည်းရိုက်တယ်ခုံနေလည်းရိုက်တယ်ကြောက်လို့ရေထဲဆင်းမှာကြောက်လို့ညက်နှာရှုံသွားလည်းရိုက်တယ်ပန်းနဲ့ပေါက်လိုက်လို့ညှိုးသွားလည်းရိုက်တယ်အကုန်ပဲအကုန်လုံးရိုက်ခံနေရဆိုတော့လေအဲ့တော့ပို့ပြီးတော့လူပြောကြဖြစ်တာပြီးတော့အရန်ချစ်တယ်ဘာလို့လဲဆိုတော့ तू ကတဲ့ကံမသွားခင်ကလေးရပါတော့အများရန်ဒီမစင်ရားနေစပြီးတော့စာရီပို့တယ်အဲ့ဒီကလေးကတဲ့လဲချစ်တယ်ပြီးတော့ဟိုမှာ Miss Friend Surgery ပွဲမှာစုံရတဲ့အချိန်မှာသူနဲ့တဲ့နဲ့ Best Friend ဖြစ်သွားတယ်ဖြစ်သွားတော့ကံလဲစလဲစသူ့နိုင်ငံကိုစသွားတဲ့နေ့ပါပဲသူကတမီးကိုအရန်ထိတ်ခဲလုပ်တယ်အရန်ကယူဆိုင်ပေးတယ်အဲ့ချိန်မှာအဲ့လိုပေါ့ချစ်မိတာပေါ့နော်ပို့ပြီးတော့ချစ်ချစ်ချစ်အမှသူမပြိုင်ရတဲ့အချိန်မှာဆိုတဲ့စိတ်မကောင်းဖြစ်မိတယ်ပြီးတော့မှဒီပွဲလည်းပြီးတော့သူတဲ့ကိုဟိုအဖေစကားအများကြီးလာပြောတယ်အခုဆို Telegram မှာနေ့တိုင်းဒီကပြောချစ်တယ်ရှင်ဒါဖိတ်တဲ့ကြနေတဲ့အချိန်ဆိုတာဒါအဲ့တိုင်ပွဲပြီးတော့ရတဲ့အချိန်ပေါ့နော်တိုင်ပွဲပြီးတော့ရတဲ့အချိန်မှာဆိုရင် तू ကဗီဒီယိုလေးနဲ့ရောပြီးတော့ live ကနေလည်းခဏခဏပြောရတယ်တဲ့နေခမိုးရောက်လာခဲ့ငါတို့စကားရိုက်ကြမယ်အဲ့လိုမျိုးကိုယ့်ဘက်မှာ तू ရှိနေပြီးရယ်ဆိုတော့စိတ်လေးခွန်အားလေးတစ်ခုရတာပေါ့